UAB, with you on your journey of life. မီယိုဖလာရုပ်ရှင်ဇာတ်ကားရေကူးမှုအကြောင်းကတော့ဝဲပြီးတဲ့အခဏကိုဒီကနေ့စက်တင်ဘာလ16ရက်နေ့မနက်ပိုင်းကရွှေဒဂုံဘုရားအောင်မြင်မှာပြုလုပ်ခဲ့ပါတယ်။အဲ့ဒီဇာတ်ကားမှာရန်အောင်ရဲအောင်ကျော်ရဲအောင်မေတန်းတို့စိုးမြတ်သူစာတို့နဲ့အတူလော်ရယ်အက်အနုပညာသင်တန်းကျောင်းကတရုတ်ဆောင်တွေနဲ့ပါဝင်တရုတ်ဆောင်မှဖြစ်ပါတယ်။ဒီဇာတ်ကားကမီယိုဖလာနတ်ကိုကွယ်မှုအကြောင်းတွေကိုအဓိကထားပြီးရိုက်ကူးသွားမှာဖြစ်တယ်လို့ဒီဇာတ်ကားရဲ့ဇလန်းဆန်ညွန်ဒါရိုက်တာတီတာလင်းကပြောပါတယ်။ဇာတ်ကားမှာပါဝင်တရုတ်ဆောင်မဲ့အနုပညာရှင်တွေရဲ့ဇက်ကောင်ဇိုက်တွေနဲ့ပတ်သက်ပြီးတော့လဲဒါရိုက်တာတီတာလင်းကအခုလိုပြပြထားပါဗျာ။ဒါကတော့မီယိုဖလာဆိုတဲ့အတိုင်းပဲ။နတ်ကိုယ်ဝင်ပုံစံဆက်လာတဲ့ဇာတ်လမ်းလေးဖြစ်ပါတယ်။အဲနတ်ကိုယ်ဝင်တဲ့မိသားစုနဲ့ဒီဘက်ကမင်းညွန့်ရဲ့မိသားစုတို့ရဲ့အတဲ့ဖို့ဒရမာလေးကိုတောင်မျိုးနဲ့မင်းလေးနာတွေပြီးတော့ပြုတ်ချက်ပြီးတဲ့မီယိုဖလာဆိုတဲ့ဇာတ်ကားလေးဖြစ်ပါတယ်။မီယိုဖလာရုပ်ရှင်ဇာတ်ကားကလော်ရယ်ရုပ်ရှင်ထုတ်လို့ရေကတတိယမြောက်ရိုက်ကူးထားတဲ့ဇာတ်ကားဖြစ်ပြီးရန်ကုန်မန္တလေးပါဝင်ပုဂံနဲ့တောင်မျိုးဒေသတွေမှာလည်းရိုက်ကူးသွားမှာဖြစ်ပါတယ်။